အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါအပတ်စဉ်ပုံမှန်တင်ဆက်နေတဲ့ Podcast အစီအစဉ်မှာဒီတစ်ပတ်ကတော့ဒါဇယားထိတ်မှာဦးဆောင်နေသလို Premier League နဲ့ Europa League ပါတရားလာပြီးဖြစ်တဲ့ Arsenal အသင်းနဲ့ပတ်သက်တဲ့အကြောင်းပေါ့လေ Arsenal အသင်းကဘယ်ပြိုင်ပွဲကိုအာရုံစူးစိုက်တင်လဲကြာပြင်းနဲ့တနင်္ဂနွေနေ့မှာ Jetchar ဇက်တိုက်ခံရတော့မယ့်အချိန်ဘယ်ပိုင်းကတော့ဖြစ်အာထက်တာအတွက်ဘလို့ပြင်ဆင်တင်လဲနောက်ဒီရဒီမှာအာဆနယ်အသင်းရဲ့လက်ရှိဖော်မ်နဲ့လက်လောကမ္ဘာဖလားပြိုင်ပွဲပြီးရခြေစွမ်းနဲ့အသင်းရဲ့အားနည်းချက်အားတာချက်တွေကိုအဓိကဆွေးနွေးတင်ဆက်သွားမှာဖြစ်ပါတယ်တစ်ဖက်မှာလည်းကျွန်တော်တို့ဒူဒီကနေ့အစီအစဉ်မှာပါဝင်ကူညီဆွေးနွေးပေးဖို့ရာဒါဝါရင်အာကစားကလောင်ရှင်ကိုနန်ွေညင်းညံကိုဖိတ်ခေါ်ချင်ပါတယ်အကိုမင်္ဂလာပါမင်္ဂလာပါဘုရားဟာโอเคအခုကျွန်တော်အားလုံးသိထားတဲ့အတိုင်းလက်ရှိမှာအာစနယ်အသင်းပေါ့လေမီကယ်အာတီတာရဲ့အသင်းကဒါအခုနောက်ပိုင်းပွဲမှာရလက်တီတောက်လျှောက်ပြန်ကောင်းပြီးတော့ဒါနိုင်ပွဲပြန်ဆက်လာတာပေါ့လေအထူးသဖြင့်၄ပွဲဆက်ပေါ့လေမန်စီးတီးကိုတပွဲရှုံးနဲ့ FA Cup မှာပြီးတော့ Everton ကိုရှုံးနဲ့ Brentford ကိုတေးချိုက် City ကိုထပ်ရှုံးတဲ့အချိန်ဒီ၄ပွဲမှာအာစနယ်ရဲ့ mentality ပိုင်းအများကြီးရိမ့်ရိုင်သွားခဲ့ပြီးတော့ Manchester City favorite ဖြစ်မယ်ဆိုပြီးတော့အားလုံးယုံကြည်နေတဲ့အချိန်မှာချက်ချင်းအခုနောက်၄ပွဲဆက်တိုက်ပြန်နိုင်တာပေါ့လေသူချင်း away from home နှစ်ပွဲဒါ Everton နဲ့အင်ကွင်းတစ်ပွဲနဲ့ဟိုတနေ့က Bournemouth တစ်ပွဲပါ၄ပွဲနိုင်မယ့်အချိန်မှာဆိုတော့ Arsenal ရဲ့အခုလက်ရှိဒါကမ္ဘာဖလားပြိုင်ပွဲအပြီးကရိမ့်ရိုင်သွားတဲ့အချိန်နဲ့လက်ရှိပြန်ပြောင်းလာတဲ့အချိန်နဲ့မှာဘာတွေပြောင်းလဲလာဘယ်လိုအခြေအနေရှိလဲဒါလေးကိုတစ်ချက်လောက်အရင်ပြောပါအစနောကဒီတရားဒီလုံးပေါ့เนาะကျွန်တော်တို့အရင်တော့ကလည်းဒီဒုတိယရာသီဘက်မှာအာဆနယ်ခြေပြတ်တဲ့တစ်ချိန်ခြေပေါက်တဲ့တစ်ချိန်တော့ရှိမှာပဲအဲရှိတဲ့အချိန်မှာဒီမန်ချက်စတာစီးတီးသာကြောတက်သွားခင်အာဆနယ်ပြန်လိုက်လို့မရတော့ဘူးဒါကျွန်တော်တို့လည်းပြောခဲ့ဘူးလေဆိုတော့တကယ်လည်းအခုဒါအာဆနယ်အသင်းခြေပေါက်တဲ့အချိန်ကိုကျွန်တော်တို့ပြီးခဲ့တဲ့လအပိုင်းမှာကျွန်တော်မြင်ခဲ့ရတယ်မြင်ခဲ့ရပြီးတော့အမှန်တကယ်အမှတ်တွေညော့ခဲ့တယ်ဟိုမမှားတဲ့နဲ့အမှားလည်းမှားတယ်မှားတဲ့နဲ့အမှားလည်းမှားတယ်အဲ့ဒီအနေထားမှာArsenal ကိုလမ်းကြောင်းမှန်ပေါ်ပြန်ရောက်သွားစေတာ Arsenal ကိုတုံ့ပြန်မှုပြန်ကောင်းစေခဲ့တာက Manchester City ပဲ။အဲ Manchester City ကကိုယ့်အလုပ်ကိုမလုပ်နိုင်ဘူး။ Arsenal ခြေဖောက်သွားတဲ့အချိန်မှာ Arsenal slip ဖြစ်တာနဲ့ Manchester City ကကြော်တက်သွားမယ်။အော်လက်မေးလိုက်လာမယ်။ပြင်ကြော်တက်သွားမယ်။ပြင် Arsenal ပြန်လိုက်ဖို့မလွယ်တော့ဘူး။ဘာကြောင့်လဲဆိုတော့ Manchester City ရဲ့ Champion ပြေးလမ်းအတွေ့အကြုံကြောင့်ဒါကကျွန်တော်တို့ရဲ့အယူအဆ။ဒါပေမဲ့မထင်မှတ်ပဲနဲ့ Arsenal ကခြေဖောက်ရင်းနဲ့နိုင်ပွဲစရတဲ့အချိန်မှာManchester City က Arsenal ကိုနိုင်တာကအလကားဖြစ်သွားပြီးတော့အမှတ်တွေပြန်ပြီးတော့ဖျော့တယ်။ဆိုတော့ဒီအခြေအနေက Michael Arteta ကိုယုံကြည်မှုပိုရှိစေတယ်။အပြီးတော့ဒီ Arsenal အသင်းကိုယုံကြည်မှုပိုရှိစေတယ်။ Winning mentality, winning ability ပြီးတော့ winning attitude ကိုပို့ပြီးတော့တိုးလာစေတယ်။အဲ့တော့အထူးသဖြင့်ဒီ Aston Villa နဲ့ပွဲ Arsenal ဘယ်လိုနိုင်ခဲ့တယ်လဲ။ပုံမောင်းနဲ့ပွဲ Arsenal ဘယ်လိုနိုင်ခဲ့တယ်လဲဆိုတာလေးကြည့်တဲ့အခါကျတော့ကျွန်တော်တစ်ဖက်ကကြည့်တော့အာဆနယ်ကံကောင်းတယ်လို့လည်းပြောလို့ရတယ်။တစ်ဖက်ကကြည့်တော့အာဆနယ်အသင်းအာဆနယ်ဒီလိုပွဲတွေကိုဒီလိုတော့မမှားတယ်လို့ပြောလို့ရတယ်။ဒါပေမဲ့တခြားမျက်နှာစာမှာကြတော့အာဆနယ်ကဒီလိုအခြေအနေတွေကိုမကြောက်တော့ဘူးဆိုတာကိုလည်းကျွန်တော်မြင်ရတယ်။ဒါဟာချန်ပီယံဖြစ်ဖို့တွားနေတဲ့အသင်းတစ်သင်းရှိ ਉ ရှိရမယ့်ဖြတ်သန်းမှုရှိ ਉ ရှိရမယ့်စိတ်ဓာတ်ပိုင်းဆိုင်ရာဒါတက်တည်ပြချက်ပဲ။အာဆနယ်ကအဲ့အပိုင်းမှာအများကြီးရင့်ကျက်လာတယ်ကျွန်တော်ထင်တာကပို့ပြီးတော့ရင့်ကျက်လာတယ်လို့လည်းပြောလို့ရတယ်။တော့အခုကျွန်တော်တို့အခုလက်ရှိအသင်းရတော့လေအခုကျွန်တော်တို့နောက်ပိုင်းပွဲတွေကိုကြည့်ရင်ဒါ twin goal ကတော့ပြဿနာမရှိဘူး Arsenal အသင်းက Gabriel Jesus ကစားသည်ဖြစ်စေမကစားသည်ဖြစ်စေအခု Arsenal အသင်းရဲ့ twin goal က twin goal နဲ့ပတ်သက်လို့ရှင်သူတို့တိတ်အဲ့လောက်ပြောကြမှာရှိဘူးဆိုတော့ total အဖြစ် 59 ပေါ့လေ59 goal twin နဲ့25 goal ပြန်ပေးရတယ်ဒါပေမဲ့အခု recently မှာကျွန်တော် Man City ကို3 goal ပေးရတယ် Villa ကို2 goal ပေးရတယ် Bournemouth ကို2 goal ပေးရတယ်နောက် Brentford ကို2 goal ဆိုတော့နောက်တစ်ခုက away from home မှာ clean sheet တွေအများကြီးရပေမဲ့အခုအိမ်ကွင်းမှာလည်းဂိုးတွေခက်ဆိတ်ဆိတ်နဲ့ပေးနေရတဲ့အချိန်မှာအခုခန်းစစ်ပိုင်းနဲ့ပတ်သက်လို့အဲလွယ်လွယ်ကူကူဂိုးပေးနေရတဲ့ကအာဆနယ်အတွက်အခုလက်ရှိသွာလာမယ့်ဒီခီးချန်တလျှောက်မှာဘယ်လောက်ထိအခက်အခဲတွေ့နေလဲအခုကျွန်တော်ပြန်ကြည့်လို့ရှင်ဗျာဆာလီဘာရှိကနေကျွန်တော်တို့အမားလေးတွေကို regular လို့ဖြစ်လာပုံမှန်ကြီးကိုမှားနေပွဲတစ်ပွဲမှာဆာလီဘာရှိကနေတစ်လုံးရောင်းနေနှလုံးရောင်းနေနည်းနည်းလေးပါသွားတယ်ဂါပရီယယ်ကတစ်လုံးရောင်းနေနှလုံးရောင်းအခုကစတဲ့ဘက်နှစ်ယောက်ကလည်းမဟုတ်ဘူးတောင်ပန်နေလည်းမှားတယ်ဆိုတော့ခန်းစစ်ပိုင်းကအခုရာသီအစပထမ half season မှာ solid ဖြစ်တယ်ကြည်လိခဲ့သမျှ second season မှာအခုကျွန်တော်ပိုအားကိုးလာတာကခန်းစစ်တစ်ကြောင်းတစ်ကြောင်းလုံးမှာဂိုးသမားကယ်နေတဲ့အပိုင်းတွေကြောင့်အာဆနယ်ကတချို့အပိုင်းတွေမှာ god way ဖြစ်သွားတာများတယ်ဆိုတော့အဲ့ပိုင်းကရောအာဆနယ်အနေနဲ့ဘာတွေဘာကြောင့်ဒီရော့ရဲလာတယ်လို့မြင်မိလဲအော်ဒီအာဆနယ်က
လက်ရှိကြုံတွေ့နေရတဲ့ပြဿနာကပြိုင်ဘက်အသင်းတွေရဲ့ target man တွေအထောင်တိုက်စင်မှုတွေကိုမထင်းကျုံနိုင်တဲ့ပြဿနာအဓိကဖြစ်တာကျွန်တော်တို့ဒါမျိုးကိုကျွန်တော်တို့ပထမဆုံး Everton ရဲ့ပွဲမှာ Calvert-Lewin က Arsenal ခံစစ်ကိုဒုက္ခပေးတော့ကျွန်တော်မြင်ရတယ်နောက်တော့ Brentford ရဲ့ပွဲမှာ Ivan Toney က Arsenal ခံစစ်ကိုဒုက္ခထပ်ပေးတယ် Manchester City ရဲ့ပွဲမှာ Alan Haaland ကဒုက္ခထပ်ပေးတယ် Aston Villa ရဲ့ပွဲမှာ Oliver Kings ကဒုက္ခပေးတယ် Arsenal ကိုဒုက္ခပေးတဲ့ကစားသမားတွေကိုကြည့်လိုက်တခြားဇုံတွေကမဟုတ်ဘူးအထောင်တိုက်စစ်မှုတွေကဒုက္ခပေးတာတိုင်းပဲအသင်းတွေရဲ့ opponents ရဲ့အထောင်တိုက်စစ်မှုတွေကဒုက္ခပေးတယ်အဲ့တော့ဒီလိုအနေအထားမျိုးပေါ့အခုဒီ Manchester City ကိုသူတို့ရှုံးနေတော့ Guardiola ဘာလုပ်ခဲ့လဲဒုတိယပိုင်းမှာ Haaland က Saliba ရဲ့ဘီနာလေးမှာပဲရှိုးလာလို့ရှိုးရနေနေပြီးတော့ Saliba ဘီနာကနေပောက်ခွဲပြတယ် Villa ဘာလုပ်ခဲ့တယ်လဲဆို Oliver Kings က Saliba ကိုပြတ်မှတ်ထားပြီးသူ့အနားမှာပောက်ခွဲဖို့လုပ်တယ်အဲ့တော့ဒီအတွက်ဒီ Aston Villa ကသို့မဟုတ်ဒီ Everton ကသို့မဟုတ် Bournemouth ကဒီအသေးငယ်လေးတွေက Arsenal ခံစစ်ကို Arsenal ရဲ့ play ကိုမရှင်းမကစားနိုင်တဲ့အချိန်မှာ Arsenal ခံစစ်ကဘလို့အချိန်ဒီမှာဒုက္ခရောက်တတ်တယ်ဆိုတာဒီဘက်ခေလိုမျိုးတကယ် data analysis တွေဒီ statistics တွေအများအားကောင်းနေတဲ့အချိန်မှာအထူးတလည်းခက်ခဲခဲအောင်ရှာနေကြမလို့ Arsenal ရဲ့ခံစစ်ညာချမ်းနဲ့ညာအတွင်းကြားက space က Arsenal အဓိကပြဿနာဖြစ်နေတာ Gabriel နဲ့ Zinchenko ကိုခိုင်းတော့အဲ့လိုပြဿနာရှိဘူး Gabriel တူးချင်းသာမမအောင်ဆိုရင် Arsenal ရဲ့ညာအတွင်းနဲ့ညာအဆုံအဲ့နေရာမှာ Arsenal ကအမြဲတမ်းဒီပြဿနာရှိနေတယ်အဲ့တော့ကျွန်တော်တို့ကြည့်တဲ့အခါကျတော့ William Saliba ကကျသွားတာအဲ့လိုတော့လည်းမဟုတ်ဘူးသူတူတဲ့ကစားနေတဲ့ပုံစံဆယ်လဘကစားတာကောင်းတယ်ဒါပေမဲ့အာစနယ်ခံစစ်ကိုအတန်းလိုက်ပုံစံနဲ့ကျွန်တော်တို့ပြန်ကြည့်တဲ့အခါကျတော့ဆယ်လဘကဟန်ချော်နေဟန်ချက်တန်းနဲ့ချော်နေဘယ်လန်ဆန်အောင်နေတယ်ကျွန်တော်ဒါမျိုးကိုကျွန်တော်ဘယ်တော့မှမြင်ရတယ်ဆိုတော့နောက်ဆုံးမြင်ခဲ့ရတာကခိုစီယန်နီနဲ့မတ်တစ်ဆက်ကအတွေ့အဲ့ဒီနှစ်ယောက်စလုံးဟာတူးချင်းစွန့်ဆောင်ရေးရဇမလန်ကိုမမိပေမဲ့ဇမလန်ကမတ်တစ်ဆက်ကနဲ့ပဲတွေ့တွေ့ဇမလန်ကခိုစီယန်နီနဲ့ပဲတွေ့တွေ့အဲ့ဒီအတွေ့ကမတ်တစ်ဆက်ကခိုစီယန်နီအတွေ့ကိုမမိတော့တွေ့ရတယ်ဘာကြောင့်လဲဆိုတော့သူတူတယ်ကြည်နေရင်ကောင်းတယ်ဒါပေမဲ့အတန်းလိုက်ကြည့်မယ်ဆိုဟန်နဲ့ချော်နေတယ်သူတို့တွေကအရန် hype ဖြစ်တဲ့အခါကျတော့သူတို့တူတယ်ကောင်းဖို့ကစားပြရင်လည်းတစ်ခါတလေအသင်းပေါ်နေ distance နည်းနည်းလေးဟလာကိုတွေ့ရတယ်အဲ့တော့တစ်ခါတလေကျတော့ Saliba ကအဲ့ပြဿနာပဲခန်းစစ်တန်း၄ယောက်ထဲမှာသူက isolated ဖြစ်နေအဲ့ဒီဟာကိုဒီပြိုင်ပွဲအသင်းတွေကထောင်တိုက်စမှုတွေကအသုံးချနေတာဆိုတော့ Arsenal လက်ရှိကြုံတွေ့နေရတာအဲ့ပြဿနာပဲ Arteta ကဒါကိုပြင်ဖို့လိုတယ်ပြီးတော့ William Saliba ကသူကောင်းပြီးသားသူ့ရဲ့သူဟာဒီပရီးမီးယားလိဒီတနှစ်တာအကောင်းဆုံးအသင်းမှာပါလာဖို့တည်ကြပြီးသားဒီထက်ပိုကောင်းပြနေကြမလို့အသင်းပေါ်တွေနဲ့ပို့ပြီးတော့ဟန်ချက်ညီညီဆိုင်ရောညီတွေကစားနိုင်ဖို့လိုနေတယ်ဒါပဲလူးဝစ်လိုဖြစ်သွားမှာဆိုတာအတင်းတိုးချင်းကောင်းကျင်စောနဲ့ like like တက်ဆိုပြီးတော့ဒီ over reaction တွေကနေသူ့ကိုပြန်ဒုက္ခပေးမှာဆိုတာတော့ဘာလို့ဆိုတော့အခု Arsenal ရဲ့အခုဒီဟာဒီအိမ်ကွင်းကိုကြည့်လိုက်ဗျာအခု73ပွဲကစားတယ်10ပွဲနိုင်2ပွဲသေး2ပွဲရှုံး34ပွဲမှာ16ဂိုးပေးရတယ်ကျွန်တော်ခုန point လောက်တာ16ဂိုးပေးရတယ်ဗျာဒါ16ဂိုးဆိုရင်ကိန်းကနေတတော်များတယ်အဝေးကွင်းမှာ Arsenal က6ပဲပေးရတယ်73ပွဲမှာ10ပွဲနိုင်2ပွဲသေး2ပွဲရှုံးဒါတော့မှနော်ရှုံးပွဲ2ပွဲက6ဂိုးမှာ Manchester 2သိန်းကို Manchester United နဲ့ဒါတစ်ဖက်ကဒီဘယ်လိုပြောမလဲ Everton ကိုရှုံးသွားလို့အဲ့မှာ4ဂိုးပေးရတယ်majority ကိုကြည့်လို့ရှိရင်သူတို့အဝေးကွင်းမှာအရန်ကောင်းတယ်အိမ်ကွင်းမှာအာစနယ်ကစားပုံကရွတ်တီရော်ရဲ့ဖြစ်တယ်ဆိုတော့အဲ့ဒါကဘာကြောင့်လဲဆိုတော့ကျွန်တော်အခုအာစနယ်ဘွဲ့တွေကြည့်လိုက်လို့ရှိရင်ဗျာအာစနယ်ဟာ away from home ရောက်တဲ့အခါမှာသူတို့ကစားပုံကပို impact ဖြစ်တယ်ပို့ပြီးတော့ organize ဖြစ်တယ်သူတို့ကအဝေးကွင်းကစားရတယ်ဆိုတဲ့အဓိကအိမ်ကွင်းထက်အများကြီးသရှိတယ်လားသူတို့မှာအမြဲတမ်း every single moment တိုင်းမှာသူတို့ကကစားမရအားလုံးကတယောက်နဲ့တယောက်နဲ့ကြမှာနားလည်မှုအပြေဝရှိပေမဲ့အိမ်ကွင်းမှာကစားအာစနယ်ကစားပုံ short အခုကျွန်တော်ဘုံမောက်ကိုနိုင်သွားတာတော့မှန်တယ်တကယ်ဆိုရင်ဘုံမောက်လိုအသေးမျိုးကိုဗျာကျွန်တော်တို့3-2နဲ့နိုင်ကမှနိုင်ရောပဲဖြစ်ခုမဖြစ်တဲ့ဒီရလမျိုးကျွန်တော်တို့ပွဲမတိုင်ခင် expedition က4လုံးလား5လုံးလားတောင်ပြောနေတဲ့ဂိမ်းကဏ္ဍမှာ3ခု2ခုဆိုတာတော်တော်ကံကောင်းတာ Brentford ကိုတည်ကြတယ် Newcastle ကိုတည်ကြတယ် Man City ကိုရှုံးတယ်ဆိုတော့အဲ့အာစနယ်ရဲ့အိမ်ကွင်းဖောင်ကအဝေးကွင်းဖောင်ထက်ကိုစိုးရိမ်ရတဲ့အခြေအနေမျိုးပေါ့လေ။ဒါဆိုကျွန်တော်အိမ်ကွင်းမှာ Chelsea နဲ့ကန်ရမယ်။တခြား credit တွေက Brighton လို့အသိမျိုးကြံသေးတယ်။ကျွန်တော်အသိနဲ့တော့ထားပါတော့ majority အဖြစ်အိမ်ကွင်းပွဲတွေကတော့ပွဲချက်အလောက်မရှိဘူး away from home မှာ။ဆိုတော့ဒီအဝေးကွင်းမှာလူတော်များများကဟာပွဲချက်တွေကြောင့်မင်းတို့ရှိတယ်။ဒါပေမဲ့ကျွန်တော်အဝေးကွင်းကိုတော့နည်းနည်းလေး confident ရှိပြီးတော့အိမ်ကွင်းကိုစိုးရိမ်ချင်မှာဒီဟာဒီ Arsenal ရဲ့အိမ်ကွင်းပေါ်ကိုဘယ်လိုမျိုးမြင်မိလဲ။ဒီ Newcastle ကိုတည်မကြခင်ကြည့်ဒီ Arsenal က 100% ရလက်ပါအဲကျွန်တော်မမရကပ္ပဖလားပြလာပြီးပြီးချင်းမှာအာစင်ရဲ့အိမ်ကွင်းရလကတိစာထိုးကြတာအိမ်ကွင်းမှာနိုင်ဖို့တော့မှမနေလုံနေရတဲ့အခြေအနေမျိုးရှိလာတာပေါ့လေကပ္ပဖလားပြီးမှဆိုရင်အာစင်ကအိမ်ကွင်းမှာ၃ပွဲတိတိအမှတ်ရ Brentford ကိုတည်ပြီးတော့ Newcastle ကိုတည်နော်ပ
ီးတော့တစ်ချိန်ထဲမှာပဲတစ်ဖက်ကကျွန်တော်တို့တခြားအနေနဲ့ဒီမန်စီးတီးကိုရှုံးတယ်ဆိုအဲ့ပိုင်းမှာရပါမြင်တယ်အိမ်ကွင်းနဲ့အဝေးကွင်းအားသာချက်မှာအိမ်ကွင်းမှာကိုပီးတဲ့ကိုခရောင်းရှိမှာကစားရတယ်ဘာလို့အာဆနယ်ကစားပုံကြီးညော့နေလဲအိမ်ကွင်းမှာအဓိကတော့ဒီပထမရာသီဝက်တုံးကအာဆနယ်ရဲ့အိမ်ကွင်းမတန်ကတော်တော်လေးကောင်းတယ်အဲ့ဒီအခြေအနေကိုပြန်ကြည့်တဲ့အခါကျရင်အာဆနယ်ရဲ့ပြိုင်ဘက်အသင်းတွေကအာဆနယ်ကိုအရင်နှစ်တည်းကအသင်းတွေလိုပဲသဘောထားပြီးတော့ဒီ Emirates ကိုလာတဲ့အခါမှာလည်းပုံမှန်တိုင်းပဲကစားကြအဲ့တစ်ချက်နောက်တစ်ချက်ကတဖြည်းဖြည်းနဲ့အာဆနယ်ရဲ့အနေအထားဟာပြိုင်ဘက်တွေကို fear factor ဝင်စေတယ်အဲ့လိုဝင်စေတဲ့အခါမှာအဲ့ဒီပြိုင်ဘက်အသင်းတွေဟာ Emirates ကိုလာတဲ့အချိန်ကြာရင်အာဆနယ်ကိုကြစ်လက်တဲ့ခံစစ်ကိုတိဖောက်ဖို့လုပ်ဖို့လိုလာပြီးတံပြန်တိုက်စစ်ကောင်းကောင်းလုပ်ဖို့လိုလာပြီးအာဆနယ်ရဲ့ခံစစ်အမှားတွေကိုဘယ်လိုရှာရမလဲဆိုတာရှာဖွေဖို့လိုလာပြီးဆိုတာကိုတွေးလာတာတစ်ချက်အဲ့အချက်တွေကကျွန်တော်တို့အာဆနယ်ရဲ့ awakening form မှာကြတော့အတင်းတော်တော်များများကိုအိမ်ကွင်းကြတော့ရဲရဲတင်းတင်းကစားကြတယ်အဲ့လိုရဲရဲတင်းတင်းကစားတဲ့အချိန်မှာအာဆနယ်ရဲ့အဓိကလက်နက်တွေကတောင်မန်က Martinelli Sagar နဲ့ဒီတိုက်စစ်က Gabriel Jesus ဖြစ်စေအကတိအဖြစ်စီဒီကစားသမားတွေရဲ့ movement တွေကိုအများကြီးမူတည်တာဆိုတော့အဲ့လိုမျိုးသူတို့ကောင်းကောင်းလှုပ်ရှားလို့ရတဲ့ space ကောင်းကောင်းရတဲ့အနေအထားကိုဖန်တီးနိုင်တယ်ဆိုရင် Arsenal ရဲ့ဒီအသင်းလိုက်ကစားပုံကအသင်းလိုက်ဟန်ချက်ကပါပိုကောင်းသွားတာကိုတွေ့ရတယ် Arsenal စစ်ချိုက်ကစားအဲ့တော့အိမ်ကွင်းမှာကြတော့ပြိုင်ဘက်အသင်းတွေကအဲ့လိုလာတာမဟုတ်တော့ဘူးပထမရာသီဝက်ကစိတ်ချမျိုးနဲ့လာတာမဟုတ်တော့ Arsenal ရဲ့အခုဒုတိယရာသီဝက် Arsenal ရဲ့ထိတ်ဆုံးမှာအမှတ်ဖြတ်ထားတဲ့ form မှာပြိုင်ဘက်အသင်းတွေလာတဲ့ပုံစံကအဲ့လိုမဟုတ်တော့အာဆနယ်ကို space တင်မပေးတော့ဘူးအာဆနယ်ကိုတူတင်ကိုတင်မှာကစားတော့မင်းတို့အသင်းကြီးဖြစ်သွားပြီငါတို့ခံပိတ်ရမယ်ကြံစည်မှုရှိဘူးပိတ်မှာပဲဆိုတဲ့ပုံစံမျိုးနဲ့လာတဲ့အချိန်မှာအာဆနယ်ကတိုက်စစ်က pattern လေးတွေနည်းနည်းညော့လာ rhythm လေးတွေနည်းနည်းပြတ်လာတယ်အဲ့ဒီအခါမျိုးမှာဒီ goal ရဖို့ခက်လာပြီဆိုအာဆနယ်ခံစစ်ကစားသမားတွေရဲ့ရှေ့ကိုတက်ချင်တဲ့စိတ် goal အနိုင်လိုချင်စိတ်ဟိုများပြီးတော့ဟိုသူတို့ရဲ့ဘယ်လိုခေါ်မလဲနောက်တော့စိုးရင်စိတ်ကြီးပေါ့Manchester City ရဲ့ PR တွေလည်းရှိတော့အဲ့အရာတွေက Arsenal ကိုလည်းတကယ်ရှေ့ကြီးဖြစ်စေတယ်။အဲ့လိုဖြစ်တဲ့အချိန်မျိုးတွေမှာပြိုင်ပွဲအသင်းတွေကဟိုအများအားတော့ဒုက္ခပေးနေရပို့။ဒါပေမဲ့ Arsenal ခံစစ်ဟာ target area ဖြစ်ဖို့လွယ်လာတယ်။အဲ့အချိန်မျိုးမှာ Arsenal ကိုကျွန်တော်တို့ကအိမ်ကွင်းမှာဟိုနည်းနည်းပို့ပြီးစိုးရင်ရတယ်။မြင်ကွင်းနဲ့မြင်လာလို့ပြောရမှာပေါ့။ဆိုတော့အခု away ကွင်းမှာဆိုရင် Arsenal က away from home မှာ31မှတ်ရထားတယ်ဗျာ73ပွဲမှာဒါပြိုင်ဘက်အနည်းဆုံးမှာ Man City မှာ24မှတ်ပဲရထားတာဆိုတော့ Arsenal က away ကွင်းမှာအမှတ်စုဆောင်တာ9မှတ်တောင်ပိုရထားတယ်ဒီနေရာမှာတခုပေါ့လေအခုလက်ရှိ feature ရက Newcastle away Liverpool away Manchester City away ပြီးရင် London Derby နှစ်ဖြစ်ဖြစ်တဲ့ West Ham away Fulham away ဒါပါတော့ဒါ London Derby မျိုးကျွန်တော်တွက်တာပေါ့လေပုံမှန်အဖြစ်ခြေစွမ်းရဆိုရင် Fulham တို့ West Ham တို့ Arsenal နိုင်ရမယ့်ပွဲမျိုးတွေပေါ့လေဒါပေမဲ့မချင်မပဲနဲ့ title race မှာ pressure ဖြစ်ပြီးတော့အလုံးဒုက္ခပေးနေတာ forest away ပေါ့လေဘာလို့ဆို forest အချင်းတမစင်းရသေးဘူးအသေးတန်ရုံနေရပြီဆိုရင်38ခုပွဲမြောက်မှာကမ်းမြောက် northern forest away ကလည်း crucial ဖြစ်နိုင်ဘာလို့ဆိုတော့ chelsea ကိုအင်္ဂွတ်မှာတီးကန်တယ် liverpool ကိုသူတို့အနိုင်ကန်ထားတယ်တင်းကြီးနှစ်သိန်းကိုသူတို့ကောင်းကောင်းဒုက္ခပေးနိုင်တဲ့အဆင့်တန်းဖြစ်တယ်တကယ်လို့ northern forest အခြေအနေတစ်ခုခုမှာရုံကန်ရမယ်ဆိုတော့အဲ့ away တွေမှာအခုလက်ရှိ form ရကစားရမယ်ပုံမှာ arsenal အတွက်ဘယ်လောက်ထိဒီမျောလင့်လို့ရတယ်မန်ချက်စတာစီးတီးနဲ့ပွဲရဲ့လီဗာပူးနဲ့အဓိကတော့စီးတီးရဲ့လီဗာပူးရဲ့နယူကာဆယ်ပေါ့လေဂျန်နယ်ပွဲတွေကတော့ခဏထားလိုက်အဲ့ဒီပွဲတွေမှာအာဆနယ်အနေနဲ့ဟိုချန်ပီယံဖြစ်စေဖြစ်ချင်တယ်ဆိုရင်တော့ဒါသူတို့အတွက်အဓိကဆောင်ရွက်ပွဲတွေပဲအဓိကကြော်ဖြတ်မယ်အတားအဆီးတွေပဲအဲ့ဒီပွဲတွေမှာသွားရှုံးလို့တော့မရအထူးသဖြင့်မန်ချက်စတာစီးတီးကိုရှုံးလို့မရဘူးဆိုတော့ဒီတခြား Liverpool ကိုမထင်မပဲသွားရှုံးတဲ့အချိန်မှာ Manchester City ခြေချော်မလားဆိုတော့မျှော်လင့်ခွင့်ရှိရော Newcastle နဲ့ကိုကခြေချော်တဲ့အချိန်မှာ Manchester City ခြေချော်မလားဆိုတော့မျှော်လင့်ခွင့်ရှိတယ် Manchester City ကိုသွားခြေချော်လိုက်ပြီဆိုရင်အဲ့ဒါအသွားပြန်အမှတ်တဖြစ်သွားပါဆိုတော့အဲ့အချက်တွေပေါ့ဆိုတော့ Arsenal အနေနဲ့ဒီ၃ပွဲမှာဟိုထားပါတော့အမှတ်ပြည့်တွေမယူနိုင်ဘူးပဲထားအောင် Manchester City ကိုတည်ရပွဲကံပဲ Liverpool နဲ့ Newcastle ၂ပွဲမှာတပွဲကိုအနိုင်ကံပဲဆိုရင်လေးမှတ်သားယူနိုက်တယ်ဆိုတော့ Arsenal ကကျန်တဲ့ပွဲတွေကဟိုပြောမှဆိုလက်ရှိအသင်းလိုက်စိတ်တဲ့အသင်းလိုက်ဒီ winning attitude ကဟိုပြောလို့ကပြောတာမဟုတ်ဘူး Arsenal ရဲ့အိမ်ကွင်းဖြစ်ဖြစ်အဝေးကွင်းဖြစ်ဖြစ်အနိုင်ကစားနိုင်တယ်ဆိုတဲ့ယုံကြည်မှုမျိုးပြိဿတ်တွေရောဂျာပြိဿတ်တွေရော Arsenal ပြိဿတ်တွေရော Arsenal ကစားသမားတွေပါရတယ်ကွင်းထဲမှာကတချို့အနေအထားတွေက shaking ဖြစ်ဖြစ်သွားတာဒါပေမဲ့ Arsenal အားတာတဲ့အချက်ကပါလဲဆိုတော့သူတို့ကဖျော်ဖျဲကစားနေကံကောင်းလို့နိုင်တာမဟုတ်ဘူးအဲ့ပြန်နိုင်တဲ့ပွဲတွေကြည့်တဲ့အခါကျရင်
အခုပေါ်ပေါက်နဲ့ပွဲကိုပဲမန်ချက်စတာစီးတီးကဂိုးတွေပေးရရင်ပြန်သွင်းတဲ့ပြန်သွင်းဖို့အတွက်ကြိုးစားနေတဲ့လှိုင်းလုံးမျိုးကြိုးစားနေတဲ့အချိန်မျိုးနဲ့အာဆနယ်ကိုမြင်ရတာအဲ့အချက်ကကြတော့ယုံကြည်ဖို့လည်းပိုရှိစေပဲပြီးတော့သူတို့ရဲ့ခြေအရည်အသွေးစိတ်ဓာတ်အရည်အသွေးပို့ပြီးတော့မြင့်တက်လာသေးတယ်ဆိုတော့အာဆနယ်ကအများကြီးမှားဖို့တော့မရှိတော့ဒါအရေးကြီးတော့အခုပေါ့လေကျွန်တော်တို့ European Competition ကိုရောက်လာပြီဒါ Sporting Lisbon နဲ့ကျွန်တော်တို့အဝေးခွင်စကံမယ်ပြီးတာနဲ့ကျွန်တော်တို့တစ်ဖက်ကSporting ကိုနှစ်ကြော့ခံရမယ်ဆိုတော့ Europa League နဲ့ Premier League နဲ့ဟန်ချက်ညီညီသွားဖို့ Arsenal တို့လိုအပ်လားနောက်ဟုတ်ရှင် Europa League နဲ့ Premier League ကိုဘယ်ပိုင်းကို Arsenal အသင်းကအဓိကထားသင့်လဲကျွန်တော်ဥပမာဆိုရင်ဒီ Jamie Carragher ဆိုပြောပြပြီးသား Europa League က Trophy တခုတော့မှန်နေအထက်သားအနေနဲ့ဒီလိုမျိုး Premier League ရာသီမှာအခုလောက်ချိန်ငင်ပြီးတော့ Manchester City နဲ့ Shaky ဖြစ်တဲ့အချိန်ကိုကတသေးနဲ့ကိုပဲပြန်ရတဲ့အချိန်မျိုးမှာ Premier League ကိုပဲအအောင်ဆိုက်ပြီး Europa League မှာတက်ကမှာတက်ရောပဲအရန်နေနဲ့ပဲတွားပြီးတော့ပြင်းပြလေးကိုပဲနံပါတ်1ဦးစားပေးလောက်တင်တယ်လို့သူတိုက်တွန်းထားတယ်။သူရပြောတဲ့အပေါ်မှာဘလို့မြင်လဲ။အာဆနယ်ကရောအာထက်တာနေနဲ့ဘလို့ပုံစံတွားတင်တယ်လို့ထင်တယ်။ကျွန်တော်တော့ဒီအခုဂျေမီကာရဂါရဲ့အပြင်ကိုကျွန်တော် 100% ထောက်ပံ့။အာဆနယ်ကဟိုတုန်းကလေးကလည်း Europa League နဲ့ Premier League ကိုနှစ်ခုကိုအပြိုင်ခွာပြီးတော့အာယုံဆိုင်ပြီးတော့တွားတဲ့ရာသီတွေမကြာခဏကြုံတယ်။ဒါပေမဲ့အဓိကပြဿနာကဘာလဲဆိုတော့ဟိုတုန်းကအဲ့လိုသွားတဲ့အခါမှာ Arsenal ရဲ့ဒီဘက် Premier League ဆိုတဲ့အိမ်မက်ဟာ Top 4 တော့ဖြစ်တယ်။အဲ့ဒီ Top 4 ဆိုတဲ့အနေအထားမျိုးမှာဝင်ဖို့မဝင်ဖို့မသေးချာဘူးဆိုတဲ့အနေအထားမျိုးမှာ Europa League ဟာ Champions League ဝင်ခွင့်အတွက်ဒါလမ်းစာတစ်ခုဖြစ်တယ်။ဆိုတော့ဒီအနေအထားမျိုးမှာ Europa League ကို Arsenal က Premier League နဲ့အတူဟန်ချက်ညီကြိုးစားနေဘာမှပြဿနာမရှိဘူး။ဒါပေမဲ့အခုကအဲ့လိုမဟုတ်တော့ဘူး။အခုကဒီ Europa League ကနေပြီးတော့ကျော်လွန်ခွင့်ရှိသော Champions League ဆိုတဲ့ဝင်ခွင့်နေရာ Arsenal စိုးရိမ်ကြအောင်မရှိတော့ဆိုရင်လည်းမရှိတော့တော့ဒီဖလားကမယူသင့်ဘူးလားဆိုတော့ဒီလိုပဲဟုတ်မလဲခရီးကပြောသလိုပဲအရန်နဲ့ပဲကစားသွားရင်ဖိုင်တကြမှာလူဆုံးထုတ်သွားတော့လေဆိုလိုတာကအရန်တော့ဖီလ်တာဖီလ်မထားသင့်တော့ဘာကြောင့်လဲဆိုတော့ Europa League ဆိုတာက Champions League နဲ့ရှင်လိုက်ရင်တကယ် poorer cousin လို့ပြောလို့ရတယ် terms of finance ပဲတည်ကြည့် terms of prestige ပဲတည်ကြည့်သူတို့ခဏလေးပဲဖြစ်ဖြစ်ဂုဏ်သိက္ခာပဲဖြစ်ဖြစ် Europa League ကဘာမှသိမ့်မလောက်စရာရှိနေတာမဟုတ်Premier League ကကျတော့အဲ့လိုမဟုတ်တော့ဘူး။ဒါဟာ Arsenal အတွက်နှစ်ပေါင်းဘလောက်တောင်ကြာခဲ့ပြီလဲဆိုတော့ကျွန်တော်အားလုံးသိတဲ့အတိုင်းပဲ2003-04ကနေပြီးတော့အခု2023-24ရောက်လာပြီ။ဆိုတော့ဟိုပြောမှဆိုရင် Europa League မှာဘိုးဆွဲဖို့အတွက်အရင်အာယုံဆိုင်နေကြမလို့ Premier Europa League ကိုအာယုံဆိုင်နေရင်လည်း Premier League မှာအခု Europa League မှာကစားရင်းအဓိက Martin Odegaard ပဲဖြစ်စကားပဲဖြစ်ဖြစ်နာသွားရင်တန်ရသွားရင်အာဆနယ်မှာဟုတ်ပြီရေတို့အစားထိုးစရာကစားသမားတွေရှိတာမှန်ပေမဲ့အဲ့ဒီအစားထိုးတဲ့ကစားသမားနဲ့တပွဲပဲရှုံးကြည့်အာဆနယ်ရဲ့ pressure ကမတူတော့အရေးသမီးကစားသမားတူကိုဆုံးရှုံးလိုက်ရပြီးတော့လက်ကျန်ရာသီ12ပွဲလား10ပွဲလား9ပွဲလား10ပွဲလားဖြတ်တန်းမဲ့ pressure ကမတူတော့ဘူးဆိုတော့အာဆနယ်ရဲ့တကယ်အားထားတဲ့ကစားသမားတွေ Europa League မှာအာဆနယ်အနေနဲ့မတုံးသင့်တော့ဘူး Premier League ဟာသူတို့ရဲ့အဓိက target ပဲဖြစ်တဲ့အဓိက target အဖြစ်သွားနေရင်လည်းဒုတိယနေရာဖြစ်သွားလို့လေအာဆနယ်အတွက်ဘာမှပြဿနာမရှိဘူး UCL ကဝင်ပြီးသားဆိုတော့ကျွန်တော်က Premier League ကိုပဲပို့ပြီးတော့အိုင်ဖိုက်စစ်တယ်ကျွန်တော်လည်းအဲ့လိုပဲစဉ်းစားတာပေါ့လေ Premier League ကဘာလို့ဆိုကျွန်တော်ခုနစဉ်းစားတယ်ပေါ့လေလာတိတ်ကြတယ်ဗျာ Liverpool သားကစားမှ2ယောက်လောက်ကွင်းလယ်ကိုဖြစ်လိုက်လို့ရှိရင် Liverpool ကပြန်ရောက်လာအဲ့ဆိုရင် Man City ကအချိန်နဲ့ရှိပြီးသား Man City Liverpool ရှိမှာအခု Eric Ten Hag ရဲ့ Manchester United ဆိုပြီးတော့တော်တော်လေးတိုးတက်လာတကယ်လို့ဒါပြီးခဲ့နှစ်ကလိုမျိုးသူထောက်ပံ့မှုတွေထက်ရခဲ့သူတင်ဒီတက်ပူကောင်းလာလို့ပဲရှိတယ်အခုတော့မှလူကောင်းတွေအများကြီးနဲ့အံမဝင်ပေမဲ့ Chelsea ဘက်ကရေသွင်းမြင့်နဲ့နီးပြတယောက်ကိုပြောင်းလဲခန့်လိုက်တာတို့ဘာလို့ဆိုရင် Chelsea နဲ့ချက်ချင်းပြန်ထောင်တက်လာအဲ့ဒီကြကြရင်၄-၅သိန်းလောက်ပြန်ရတဲ့အခါ Premier League ကနောက်တစ်ချိန်ဆိုတော့လွယ်ဘူးအသင်းတွေကိုကြော်ဖို့ဥပမာကျွန်တော် Leicester City Champion ဖြစ်တဲ့နေ့မှာ Leicester ကိုကျွန်တော်တို့ credit ပေးရတာမှတ်နေလေအဲ့ဒီနေ့မှာ Man City ကအရန်ညံ့တယ် Liverpool ကလည်းတော်တော်ညံ့တယ်ဘက်က Manchester United ကလည်းညအာဆယ်လေးသူ့ရဲ့အဓိကပြိုင်ပွဲ Spurs တဲ့နေရှိ Spurs ဆိုတော့သူရသွားတာကခက်ခဲခဲရသွားတယ်ဆိုပေမဲ့ပြိုင်ပွဲတွေအရန်တော်ညံ့တဲ့အချိန်တိုက်ဆိုင်နေစမှာ Leicester တို့အကောင်းဆုံးအခွင့်အရေးဖြစ်သွားပေမဲ့ဒီလိုအချိန်မျိုးကဒီကြာစီမှာအာဆယ်ကပြိုင်ပွဲတွေအကုန်လုံးက Manchester United ဆိုပြုပြင်ပြောင်းလဲကာလ Man City Liverpool ကလည်းပြန်ပြီးတော့အသစ်သွေးသစ်ပြန်လာအောင်အချိန်မျိုးတွေ Man City သတင်းလောက်ပဲတကယ် main အနေနဲ့ရှိနေတဲ့အချိန်မှာဒါအကောင်းဆုံးအခွင့်အရေးပေါ့လေဆိုတော့ Europa League ကိုကျွန်တော်အမြင်ပြောတာပေါ့လေလက်ရှိ player တွေကကျွန်တော်ရှိမှာဗျာအမှန်တိုင်းပြောရင်ဒီဂိုးသမားဆိုရင်မတ်ထာနာဖန်လို့ရတယ်လက်ဖက်မှာကီရင်ထင်နေရှိတယ်ဗျာဟိုးဒင်းနဲ့တစ်ဖက်ကအထားပါတော့ဂါဘီယယ်နဲ့ဆာလီဘာတွေကတယောက်လုံးတော့သူသုံးလိုက် right back မှာတူမီယာစုသုံးလို့ရတယ်
ဆိုတော့အလိုင်းတစ်ခုလုံးကပြဿနာမရှိဘူးအရန်နေကုန်ပြောင်းကွင်းလယ်မှာအခုဂျော်ဂျင်ညိုနဲ့ပါတီရှိရကြောင်းတယောက်သုံးလို့ရတယ်ဗျာဂျော်ဂျင်ညိုသုံးမယ်ပြီးနေရာမှာအိုဒီကာနေရာမှာကျွန်တော်တို့ဖာဗီယိုဗီယာရာသုံးပြီးတော့ဂျက်ကာနေရာမှာအခုဆိုရင်ကျွန်တော်တို့ကဒီဇင်ချန်ကူကိုလိုအပ်သုံးလို့ရတယ်ဗျာဘာလို့ဆိုဇင်ချန်ကူကဒီ quality ရှိတယ်ကွင်းလယ်ဒီ quality မျိုးရှိတယ်အဲ့လိုမျိုးမသုံးကြည့်ဘူးဆိုရင်အိုဒီကာပဲဖြစ်ဖြစ်ဒီဖာဗီယိုဗီယာရာပဲဖြစ်ဖြစ်ပြီးအခုတောင်ပန်းမှာစမစ်ကိုပြန်ကောင်းလာပြီဒါပေမဲ့ trossor တော့တန်ရတဲ့အချိန်မှာဆိုပိုဇီရှင်က300လောက်တော့သူတို့အဓိကကစားသမားတွေ300မယ်ကျန်တဲ့ပိုဇီရှင်မှာ9ယောက်လောက်6ယောက်လောက်ကသူတို့ကအရန်သွားလို့ရတယ်ဗျာဆိုတော့ကျွန်တော်အမြင်ပြောတော့ရေးရေးအရန်ချပစ်လိုက်တာအိမ်ပေါ်တော့2ယောက်လောက်ပဲထည့်ပြီးတော့ရေးရေးအရန်ချပစ်လိုက်အာမျိုးကိုကျွန်တော်ပို့ပြီးတော့ဖြစ်စီချင်တယ်ဘာလို့ဆိုတော့9ပွဲကစားပြီးချန်ပီယံရတာထက်12ပွဲကစားပြီးရမယ်ချန်ပီယံကပို့ပြီးတော့ဂုံတိတ်ခါပို့ရှိတယ်နောက်အတိတ်တင်းက2ပေါင်း20လောက်ဝေးကွာနေတဲ့ချန်ပီယံလိဆူပလာကြီးဒီချန်ပီယံလိပြိုင်ပွဲကိုဝင်ခွင့်ရတာပေါ့လေနံပါတ်1ချန်ပီယံလိကိုကျွန်တော်မဝင်တာ6နှစ်9နှစ်ရှိပြီပြီးချန်ပီယံဆူပလာကြီးကိုရလိုက်ပြီဆိုရင်သူတို့ရဲ့ mentality က different level ဖြစ်သွားပြီးအခုလက်ရှိ remember ဖြစ်မှာဒီအသင်းကလူငယ်အသင်း one of the youngest side တိုင်ငယ်ဆုံးအသင်းတွေကတသင်းပဲ average ဖြစ်ဆိုတော့ဒီအသင်းကကတင်ဘတ်တာအန်ဘတ်တာဖြစ်ပေါ်ပဲရှိတယ်ဆိုတော့ဒါကသူတို့အတွက် step by step သွားတဲ့အချိန်မှာကျွန်တော်ကတော့ပရီးမီးယားလိဂ်ကိုပိုအာရုံစိုက်စေခြင်းနဲ့ယူရိုပါလိဂ်ကတော့လိုချင်တာပေါ့ဗျာဘကူးမှာဟန်ဂရီနိုင်ငံဘူစကက်အရီနာကဘကူးမှာလိုချင်တာပေါ့ကျွန်တော်ကိုယ်တိုင်ဘကူးတော်ဖြစ်တဲ့ဘူစကက်အရီနာမှာနော်လိုချင်တာပေါ့ကျွန်တော်ကိုယ်တိုင်ဘကူးကို2019မှာသွားခဲ့ပြီလိုတော့လိုချင်တာပေါ့လေဒါပေမဲ့အဓိကနဲ့တာမညာပေါ့လေကျွန်တော်ပြောလို့ပေါ့ယာတီပိတ်မှာဝူဗာဟန်တာကိုအင်ကွေးဆိုပြီးကျွန်တော် 100% ပြောလို့မရဘူးဖက်ကလော်ဒန်ဖောရက်စ်ကိုအဝေးကွင်းပွဲစဉ်30ခုအားလည်းတကယ့် crucial game ပဲအဲ့ရှိမှလည်းကျွန်တော်တို့အနေနဲ့နောက်ထပ်ပွဲအနေနဲ့အာစနယ်က Brighton ကိုအင်ကွေ Brighton အင်ကွေကဘယ်တော့မှဘာမှပြောလို့မရဘူးကျွန်တော်ရဲ့အဓိကစမ်းသပ်မှာက Man City away Newcastle Man City away Chelsea အင် Newcastle away Brighton home အဲ့လေးပွဲဟာဇက်တိုက်ကံပါဒီချိန်မှာအဲ့ကြားထဲမှာ Champions League Europa League semi-final နှစ်ပွဲဘာခံပြီးဆိုအာစနယ်အများကြီးအများကြီးတည်ထားဒါတော့ကျွန်တော်အမြင်ပေါ့လေကျွန်တော်ဒါဆိုရင်ဒါကိုနဝင်းလိုပဲဒါပရီးမီးယားလိဂ်ကိုပဲပူအာယွန်ဆိုက်စီရှင်နဲ့ပရီးမီးယားလိဂ်ကိုပဲကြည့်လိုက်မှတ်မိလားဂျိုဆင်မော်ရီညိုယူရိုပါလိရသွားတော့ကြည့်လိုက်ဗျာလူကောင်းတွေအားလုံးကိုယူရိုပါလိကြွပဲချမ်းတာပရီးမီးယားလိဂ်မှာသူဖြစ်တယ်လို့ပဲကန်ဝါလေတော့အဆင့်ကားနဲ့အဆုံးသတ်တယ်အဆုံးသတ်မှာသူယူရိုပါလိရဒါပဲခါကျရင်နီးပြားတွေပြက်ပြက်တတဆုံးဖြစ်လိုက်တယ်ထရိုဖီကပူရေးကြည့်တယ်အဲ့ထရိုဖီနဲ့သူချန်ပီယံလိဂ်ဝင်ဝင်ရတယ်ဒါပေမဲ့အာဆယ်ကချန်ပီယံလိဂ်ဝင်ဝင်ကိုရထားပြီးသားဖြစ်တဲ့ကြောင့်ယူရိုပါလိကအပူဘောနပ်စ်ပဲဟုတ်တယ်ပူဘောနပ်စ်ရမ်းပဲပူဘောနပ်စ်ပဲဒီရဲ့အတွေ့အကြုံရှိတဲ့လူငယ်လေးတွေနဲ့ပဲထပ်ကံပြီးတော့ကြော်သွားရင်အမြတ်ပဲမကြော်လည်းပါဘူးဟိုထားပါတော့ကျွန်တော်စီမီလောက်ရောက်လို့ရှိရင်တော့ကျွန်တော်လူဆုံးထပ်ကံတာပြဿနာမရှိဘူးအခုရှုံးထွက်မရှိဘူးရှုံးထွက်နှစ်ပွဲ quarter နှစ်ပွဲဆိုရင်၄ပွဲရှိတယ်ဒီ၄ပွဲဟာဆက်တဲ့အများကြီးပြောင်းလဲသွားနိုင်တဲ့အခြေအနေမျိုးရှိဒါကျွန်တော်မြင်ပေါ့လေဒါဖြစ်ချင်းတဲ့အနေအထားမျိုးနဲ့ဖြစ်တဲ့အနေအထားမျိုးပြောတာပေါ့လေဒါကလက်ရှိအာစနယ်အသင်းရဲ့အနေအထားပေါ့လေဒါယူရိုပါလီနဲ့ပရီးမီးယားလိဂ်ဟန်ချက်ညီတဲ့အနေအထားမျိုးနောက်ပရီးမီးယားလိဂ်မှာအာစနယ်သစ်ဘာကြောင့် away from home မှာခြေကောင်းပြီးတော့အင်ကွေးမှာဘာကြောင့်ယုံကန်ရလဲကန်စစ်ကဂိုးတွေပေးနေရလဲနောက်တစ်ခုက title race မှာရောအာဆယ်နယ်ဘလောက်တိအခွင့်ရရှိလဲဆိုတဲ့အကြောင်းကိုအဓိကဆွေးနွေးတင်ဆက်ပေးတာဖြစ်ပါတယ်ဒီစင်မှာကျွန်တော်နဲ့အတူပါဝင်ကူညီဆွေးနွေးသုံးသပ်ပေးတယ်ဝါရင်အာကစားကလောင်ရှင်ကိုနန်နွေငင်းချက်ကိုလည်းအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့နောက်တစ်ပတ်ဒီလိုအချိန်မှာပြန်လဲဆုံတွေ့အောင်ဗျာအားလုံးကျေးဇူးတင်ပါတယ်